ကိုလစောမြင်မာခြင်းအစီတက်မြင်မာခြင်းကယ်လိုရီမြင်မာခြင်းစားရည်ပြဿနာတွေကိုကူညီနိုင်တဲ့မေဇင်နေကြစီကိုဥရောပနိုင်ငံရဲ့အကောင်းဆုံးကုန်ကျန်းများမှထုတ်လုပ်ထားပါတယ်မိသားစုနဲ့ကျန်းမာပျော်ရွှင်ဖို့မေဇင်နေကြစီကိုရွေးချယ်စို့ဝီလ်မာမင်္ဂလာပါအွန်ဒေါက်တာအနေနဲ့ကျေးဇူးပါတယ်ကျွန်တော်ကတော့အွန်ဒေါက်တာကထပ်ဝေရမှာဟုတ်ကဲ့ဆရာမရဲ့ဆရာမရဲ့နာမည်လေးမိတ်ဆက်ပေးပြပါဦးဟုတ်ကဲ့ပါအားလုံးမင်္ဂလာပါရှင်ကျမကတော့ဒေါက်တာဒေါ်ဝင်းမြင့်ဖြစ်ပါတယ်ဟာယာဆိုင်ရာအထူးကုဆရာဝန်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမဒီနေ့ကျွန်တော်တို့ဒီနေ့ဝိညာဉ်ကျင့်တဲ့အကြောင်းအရာကတော့ကျွန်တော်တို့လူတွေရဲ့ဘဝမှာအတုံးပြူနေစားတောင်းနေကြတဲ့စားတောင်းစီအကြောင်းလေးကိုဆရာမအနေနဲ့လောင်းဝိညာဉ်ကျင့်လို့ပါဆရာမဟုတ်ကဲ့ဟုတ်ကဲ့ပါစီရတော့ပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ဒါအရေးပါတဲ့အရာတစ်ခုလို့လည်းပြောလို့ရတယ်ပေါ့နော်အစားအသောက်ပဲပေါ့နော်အဲ့တော့မမတို့ဒီမှာလူတိုင်းအဆိုလို့ရှိရင်စီကိုသုံးကြတယ်ပေါ့အဲ့တော့စီရနည်းနည်းသုံးတာလည်းများများသုံးတာလည်းကွာပါတယ်နောက်တစ်ခါကျတော့ပေါ့နော်ဒါတို့မြန်မာလူမျိုးတွေပဲဖြစ်ဖြစ်ဘယ်လူမျိုးတွေပဲဖြစ်ဖြစ်ပေါ့နော်စီကိုတော့သုံးကြတာလေးဖြစ်ပါတယ်ဘာလို့သုံးလဲဆိုပြောမယ်ဆိုရင်သူက health benefit ပေါ့နော်ကျွန်မရင်းနဲ့ပတ်သက်ပြီးဆိုလို့ရှိရင်စီရလည်းမရှိမဖြစ်အရာတစ်ခုလို့လည်းမပြောချင်တယ်ပေါ့နော်โอเคပါโอเคဒီဒါဆိုလို့ရှိရင်စီကိုစားသုံးစီတွေကိုဘယ်ကနေပြီးတော့ဘယ်ယာတွေကနေထုတ်လုပ်ထားလဲဆိုတာလေးကိုရှင်းပြပေးပါအောင်ဟုတ်ကဲ့ပါစီကတော့ပေါ့နော်ပြောမယ်ဆိုလို့ရှိရင်နံပါတ်1ကတော့ဟိုစီဆိုတာပေါ့နော်ဥပမာတရိတ်ဆန်နေရတဲ့အစီတွေလည်းရှိတယ်နောက်တစ်ခါကျတော့ plan ပေါ့နော် plan ကနေပြီးတော့မှထုတ်တဲ့အစီတွေရှိတယ်အခုနောက်ပိုင်းဒီမှာဆိုလို့ရှိရင်မတော့ artificial တောင်ရောက်လာပြီပေါ့နော်စီတွေကိုပေါ့နော်အစားထိုးပြီးတော့မှတခြားအရာနေပြီးတော့မှထုတ်လိုက်တဲ့ artificial စီတွေလည်းတောင်ထွက်လာပြီလို့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့မြန်မာပြည်မှာတော့အခုချိန်ထိကတော့ဟို artificial စီဆိုတာတက်ပေါ့နော်တခါတလေကြာရင်တော့ရောစီတွေတော့သုံးနေကြတယ်ပေါ့နော်အဲ့တော့ဘလို့ပဲပြောပြောစီကတော့အဓိကအပြင်ကတော့မမတို့ကအမျိုးအစားသုံးခုလိုပဲပြောချင်တယ်ပေါ့နော်တရိတ်ဆန်ထုတ်တဲ့စီရဲ့နောက်ပြီးတော့မှဟိုစားအပင်ကထုတ်တဲ့စီရဲ့နောက်ပြီးတော့မှ artificial ရဲ့ပေါ့နော်အဲ့ထက်မှမှအကောင်းဆုံးကတော့ပြောမယ်ဆိုလို့ရှိရင်တော့ plant ကထုတ်တဲ့စီတွေပေါ့နော်အဲ့တော့ဥပမာဆိုရှင်အသီးရွက်တွေကနေပြီးတော့မှထုတ်တဲ့စီအသီးရွက်ဆိုတဲ့နေရာမှာလဲဥပမာဆိုလို့ရှိရင်ပေါ့နော်ပန်းပွင့်လေးတွေလိုမျိုးပေါ့ပန်းနေရာတော့များသောအပြင်ပေါ့နော်အဲ့တော့မမတို့နိုင်ငံမှာတော့အဓိကအများဆုံးစားနေကြတာတော့ပဲစီသုံးပါတယ်နောက်နန်းစီသုံးတယ်ပြီးရခါကျနေဂျာစီသုံးတယ်ပြီးရခါကျလို့ရှိရင်ဟင်းဒီဟင်းရဲ့စီဆိုတာလည်းသုံးတယ်ပေါ့နော်အခုနောက်ပိုင်းမှာတော့ဒီ olive oil လို့နော်တန်လွင်စီလို့နောက်ပြခါကျလို့ရှိရင်တော့canola ပေါ့နော် canola oil လို့နောက်မုံငင်းစီလို့ပေါ့နော်အဲ့တော့ပြောမယ်ဆိုလို့ရှိရင်တော့ဒါဒီအကုန်လုံးကအဓိက main ကတော့ဗာလဲဆိုလို့ရှိရင်အသီးရွက်ပေါ့နော်မာရုစားနေတဲ့အသီးရွက်ကနေပြီးတော့မှထုတ်ထားတဲ့အစီတွေဖြစ်တယ်ပေါ့နော်အဲ့တော့သူများကြီးနိုင်ငံတွေမှာတော့ဥပမာဆိုရှင်အခုနောက်ပိုင်းမှာဆိုရင်တိုးတက်လာတော့အဲ့မှာ avocado ပေါ့နော်အော်စားဟိုထော့ပတ်တီးကနေပြီးတော့မှထုတ်လာတဲ့စီတွေလည်းရှိလာတယ်နောက်တစ်ခုကကျတော့ nuts လို့ခေါ်တဲ့နော်အဲ့ဒီကနေပြီးတော့မှထုတ်လာတဲ့စီတွေလည်းရှိတယ်ပေါ့နော်နောက်သားကြားဖို့မှာပေါ့ဗမာပြည်မှာဆိုလို့ရှိရင်တော့ကန်းစော်စီတို့နော်နောက်ပြီးတဲ့ခါကျဒါတွေလည်းတိုးတက်လာတာတိုးပွားလာတာတွေပဲပေါ့နော်စီတွေကတော့ထုတ်လို့ရလာပါတယ်လို့လည်းပြောချင်တယ်ပေါ့နော်ကဲပါဒါဆိုရှင်ဒီစားသုံးစီတွေကနေပြီးတော့ရရှိနိုင်တဲ့ကျန်းမာရေးအကျိုးကျေးဇူးတွေကိုလည်းတင်ပြပေးပါအောင်ဟုတ်ကဲ့ပါအဲ့တော့ပေါ့နော်ဒီစီတွေကိုသုံးလိုက်ခြင်းအပြင်စီရတယောက်ကမှပေါ့နော်မရှိမဖြစ်အနေနဲ့လည်းမရသုံးလို့ရတယ်အဲ့တော့သူ့ရဲ့အကျိုးကျေးဇူးလို့ပြောမယ်ဆိုလို့ရှင်စီရခန္ဓာကိုယ်ရဲ့ရောက်သွားမယ်ဆိုရှင်မရစ်စားသုံးနေတဲ့ဗီတာမင်တွေပေါ့နော်ဥမာအထူးသဖြင့်ဆိုဗီတာမင် A တို့ D တို့ E တို့ K တို့ပေါ့နော် A D E K ဆိုတဲ့ဒီအစီထဲမှာပျော်ဝင်နေတဲ့ဗီတာမင်တွေဟာစီမရှိဘူးဆိုလို့ရှင်ခန္ဓာကိုယ်ထဲမှာသွားပြီးတော့မှအလုံးမလုံးနိုင်ဘူးလေအဲ့ဒါကြောင့်မလို့ပေါ့နော်ဒီအစီဗီတာမင်တွေကိုတဲတဲ့အနေနဲ့လဲသူဟာအသုံးပြုတယ်နောက်တစ်ခုကကျတော့ဗာလဲဆိုရှင်ကယ်လိုရီရစီတာပေါ့အခုမမတို့ပြောလိုက်တယ်လို့ပဲဒီမှာပေါ့နော် energy တွေကိုရရှိစေဖို့အတွက်ဆိုရှင်သူကကယ်လိုရီပေးတယ်အဲ့တော့စီရဆိုလို့ရှိရင်ဥပမာကာဘိုဟိုက်ဒရိတ်တို့ပရိုတင်းတို့နဲ့စာမယ်ဆိုလို့ရှိရင်ကာဘိုဟိုက်ဒရိတ်နဲ့ပရိုတင်းကဆိုရှင် 1g မှာ 4 ကယ်လိုရီရတယ်။စီရကျတော့ 1g မှာဆိုလို့ရှိရင် 9 ကယ်လိုရီရတယ်ပေါ့နော်။ဒါကြောင့်မလို့ဥပမာကလေးငယ်လေးတွေမှာဆိုလို့ရှိရင်မတို့တွေကအစာစစားပြီဆိုတာနဲ့စီလေးကိုပေါ့နော်။ဒဇွန်ပေါ့။တစ်ဖိတ်ဇွန်လေးဒဇွန်ထည့်လိုက်တယ်။အဲ့ဒါမှ तू ကတကယ်ကို energy ရမှာ။အဲ့လို energy ရမှာလဲမတို့အခုကလေးတွေအတွက်ဆိုလို့ရှိရင် तू က brain development ကိုသွားတာပေါ့နော်။အုံနောက်ဖွံ့ဖြိုးရေးသွားတဲ့ခါမှာဆိုရင်ဒီခန္ဓာကိုယ်ရဲ့အုံနောက်ထဲမှာဆိုလို့ရှိရင်စီရဆို60ရာခိုင်နှုန်းလောက်အထိရှိတယ်လေအဲ့တော့စီရ60ရာခိုင်နှုန်းလောက်အထိမရှိဘူးဆိုရှင်ဒီကလေးငယ်တွေအတွက်အုံနောက်ဖွံ့ဖြိုးမှုဟာဆိုရှင်နှိမ့်ကျသွားနိုင်တယ်ဒါကြောင့်မလို့မရဆူလိုတာစီရဆိုရှင်တကယ်ကိုပဲကျမကြီးအတွက်အသုံးကျတယ်လို့လည်းပြောချင်တယ်ပေါ့နော်အဲ့တော့တခုရှိလာတော့ဘယ်နေရာမှာမဆိုအကျိုးကျေးဇူးရှိလို့ရှိရင်သူ့ရဲ့မကျိုးဟို disadvantage လို့ခေါ်တယ်နော်သူ့ရဲ့ဆိုးကျိုးလေးတွေလည်းရှိတတ်တာပေါ့နော်အဲ့ဒါလေးတွေကတော့ဘာပြောမလဲဆိုလို့ရှိရင်ဥမာစီကိုအလွန်ကြွန်စားသုံးတာမျိုးပေါ့နော်ဥမာဟင်းအနှစ်တွေလောက်ပြီးတော့မှအလွန်ကြွန်စားသ
ုံးနေဆိုလို့ရှိရင်တော့ဒါနောက်ပိုင်းတစ်ချိန်ကြာလို့ရှိရင်မတော်ဒါသွေးကြောကျင်းယောဂါတို့နော်နောက်ပြီးတော့မှအဝလွန်ယောဂါတို့စိကြိုယောဂါတို့နောက်ကင်ဆာယောဂါတို့တွေဖြစ်စေတာပေါ့နော်အဲ့တော့မတော်တွေကဒီလိုအပင်တွေမှသာလေမကဘူးအကယ်၍များပေါ့နော်တရိတ်ဆန်အစီတွေဆိုလို့ရှိရင်တော့ပိုဆိုးတာပေါ့ဒီလားနော်အဲကြောင့်မို့လူတစ်ယောက်ကဆိုလို့ရှိရင်ဘယ်လိုစီကိုအသုံးပြုရမလဲဒါလေးစဉ်းစားစရာရှိတာပေါ့နော်အဲ့တော့စီတွေထဲမှာဆိုလို့ရှိရင်လည်းတရိတ်ဆန်ရတဲ့အစီတွေဆိုရှင်တော့ကောင်းကျိုးထက်ကိုသူကောင်းကျိုးလဲတချို့ရှိတာပဲပေါ့ဒါပေမဲ့ကောင်းကျိုးထက်ကိုမကောင်းကျိုးကနေများနေတဲ့အတွက်ကြောင့်မလို့တရိတ်ဆန်စီကိုတော့ကိုသုံးခဲ့မယ်ဆိုလို့ရှင်ရှော့ပြီးသုံးရမယ်အဲ့တော့အပင်ကနေရတဲ့အစီတွေဆိုလို့ရှင်တော့သုံးမယ်ဆိုလို့ရှင်တော့ပို့ပြီးတော့မှသုံးရမယ်ပေါ့ဒါသူ့ရဲ့အကျိုးကျေးဇူးလေးတွေပေါ့နော်အဲ့လိုက်လေးတွေတော့တည်ထားဖို့ရလိုတယ်လို့ပြောချင်တယ်ပေါ့နော်ကဲပါဆရာမဒါဆိုလို့ရှင်စားသုံးစီတွေမှာအနက်ရတာနဲ့ကျမကြီးကျေးဇူးတွေပုံများလာအောင်ဘလုံးမျိုးလေးထက်ထက်ထက်ကြလဲဆိုတာလေးကိုလည်းရှင်းပြပေးပါအောင်ဆရာမဟုတ်ကဲ့ပါအဲ့တော့ပေါ့နော်ဥပမာဆိုလို့ရှိရင်မတော်တွေကဒီစီကိုပေါ့နော်အစိမ်းစားလိုက်တယ်ပေါ့နော်အစိမ်းစားလိုက်တယ်ဆိုရင်အဲပေါ့ဒီမှာစီဆန်းစားတယ်ပေါ့အဲ့ဆိုရှင်အရင်တော့ဆိုရှင်ထမင်းဖြူလေးထဲမှာဆိုရှင်ပဲစီပေါ့အထူးသဖြင့်ပေါ့နော်ပဲစီတွေကမွေးတဲ့အခါကျတော့စီလေးဆန်းစားလိုက်တယ်ဒါအစိမ်းစားတဲ့သဘောမျိုးပေါ့နော်အဲ့ဒီလိုပဲသူကအနံ့ရတာတွေပိုရှိလာခြင်းပြီးဆိုရှင်တချို့ကတော့ဥပမာကြက်သွန်ဖြူစီကျက်လုတ်လိုက်တာမျိုးပေါ့နော်အဲ့ဆိုလို့ရှိရင်လည်းကြက်သွန်ဖြူစီကျက်လုတ်လိုက်တယ်ဆိုလို့ရှိရင်ဒါအနံ့ရတာနဲ့ပို့ပြီးတော့မှမွေးသွားတယ်ပေါ့နော်အဲ့ကြောင့်မို့တချို့နေရာတွေမှာဆိုလို့ရှိရင်ဥပမာထမင်းတုတ်တဲ့နေရာမျိုးတို့အတုတ်တုတ်တဲ့နေရာမျိုးတွေမှာဆိုလို့ရှိရင်သူကစက်သွန်ဖြူစီကျက်အနေနဲ့သုံးလိုက်တယ်သုံးလိုက်တဲ့ခါကျတော့သူကအနံ့ရတာပိုကောင်းသွားတယ်ဒီလိုပဲတခြားသောလူတွေမျိုးတွေမှာဆိုလို့ရှိရင်လည်းဥပမာထားလိုက်ပါတော့မတို့ top up ထမင်းချက်တာမျိုးတို့နော်နောက်ပဲဟင်းချက်တဲ့ခါမျိုးမှာဆိုရှင်ကရဝေးတို့လိုမျိုးတစ်ကြဘိုးခောက်တို့လိုမျိုးဒါတွေနဲ့စီတက်လိုက်တယ်ဆိုရှင်လည်းပုံမွေးသွားတာပဲပေါ့နော်ဒီလိုပဲမတို့ဟင်းအနှစ်တွေရချင်တယ်ဆိုလို့ရှင်လည်းစက်သွန်နီထည့်လိုက်တယ်စက်သွန်ဖြူထည့်လိုက်တယ်ခရမ်းကျင်ဒီထည့်လိုက်တယ်ဒါအနှစ်ရတယ်ပေါ့နော်အဲ့တော့ CO ပဲနှီးအမျိုးမျိုးစုံနဲ့သုံးနေကြတယ်ပေါ့နော်ပြောမယ်ဆိုလို့ရှင်တော့အဲ့တော့ဒါတွေကတော့တဘာဝအတိုင်းသုံးနေတချို့ဆိုလို့ရှင်မမတို့ရှမ်းခေါက်ဆွဲတွေစားတဲ့ခါမှာသတိထားကြည့်လို့ရှင်စားကောပါကောလေးတွေပေါ့အလုံးလေးတွေရှိတယ်အဲ့ဒါလေးတွေလည်းအဲ့လိုပဲဒီစီလေးနဲ့စိန်ထားတာတွေလုပ်တယ်ဒါမှမဟုတ်လို့ရှင်လည်းဒီစီတွေကိုပေါ့နော်စီတက်လိုက်တယ်အဲ့ဒီကမှဆိုရှင်သူ့ရဲ့အနံ့အယတာလေးတွေအားဆိုရှင်ပို့ပြီးတော့မှမွေးလာတယ်ပေါ့နော်အဲ့ဒါကိုမမတို့ဘာပြောလဲဆိုရှင်flavor ပေါ့နော်အဲ့တော့ဒီ flavor ဒီကောင်းလာဖို့ဆိုလို့ရှိရင်ဒီလိုနည်းမျိုးလေးနဲ့ပြုပြင်လိုက်တဲ့ခါမှာရှိတယ်ဒါပေမဲ့ဒါတွေတစ်ခုတတိထားမှာဥပမာစီစိမ့်နေမှာဆိုရှင်တချို့တွေမှာဆိုလို့ရှိရင်လည်းစိန်ထားတယ်လေဥပမာဆိုရှင်တနတ်လောက်တာမျိုးပေါ့ဥပမာပြက်သီးတနတ်လောက်တာမျိုးလို့နော်နောက်ပြီးတော့မှတခြားပေါ့နော်ဥပမာစီတိုဖူးလေးစားတာမျိုးဆိုတော့မတော်စီစိမ့်ပဲထည့်တာပဲဒီလိုမျိုးလေးတွေဆိုရှင်ဒါရဲ့အနံ့ရတာလေးတွေလည်းပိုကောင်းပါစေတယ်ပေါ့ဒါကတော့ကောင်းတဲ့အချက်လို့လည်းပြောချင်တယ်ပေါ့နော်နောက်တစ်ခုကကြတော့အခုနောက်ပိုင်းမှာကြတော့တခါတလေကြတော့ဒီလိုမျိုးအတုလောက်လာတဲ့ခါတွေမှာလည်းမတော်သုံးနေကြ။အဲ့ဒါကတော့မမတော့သဘောမတူဘူးပေါ့နော်။ဥပမာပဲစီဆိုလို့ရှိရင်မမတော့ပဲစီအစ်စ်ပဲဖြစ်စေချင်တယ်။အဲ့ဒီလိုပဲနေကြစီဆိုလဲနေကြစီအစ်စ်ပေါ့နော်။နောက်ပြီးတော့ခါကြလို့ရှိရင်ဟိုအခုဆိုပက်ပုတ်စီစီလေးမမတော့သုံးလာတယ်။ပက်ပုတ်စီစီဆိုရှင်အနှံ့လေးတစ်ခုရှိတယ်။အဲ့လိုမျိုးဆိုရှင်ချက်တဲ့နေရာမှာအနှံ့လေးနည်းနည်းထွက်တယ်နော်။ဒါပေမဲ့ကြိုက်တဲ့လူရှိတယ်မကြိုက်တဲ့လူရှိတယ်။အဲ့ဒါတွေကိုတချို့သောသူတွေကဖြောက်ဖြက်တဲ့ဟာတွေရှိတယ်နော်။အဲ့လို process တွေလုပ်ပြီးတော့မှဖြောက်ဖြက်တာတွေရှိတယ်။နောက်တချို့အနေအားကြတော့ဗာလဲဆိုလို့ရှိရင်ဥပမာပဲစီလိုချင်တယ်နော်။လူတွေကကြတော့ပဲစီဆိုလို့ရှိရင်ပဲနှံ့လေးမွေးနေမှာကြိုက်တယ်ပေါ့ဒါပေမဲ့အဲ့ဒါကိုဘာလုပ်လိုက်လဲဆိုရှင် chemical ပါတဲ့အရာတခုသွားပြီးတော့ထည့်လိုက်တယ်ထည့်လိုက်တဲ့ခါကျတော့ဒီပဲစီကတကယ်တမ်းပဲစီအစ်စ်မဟုတ်ဘူးเนาะတခြားစီတွေအမျိုးမျိုးတွေမှာပဲစီနှံ့ကိုထည့်လိုက်တဲ့ခါမှာဆိုရှင်ဒါပဲစီဖြစ်သွားတယ်ပေါ့ဒါလိုမျိုးတွေကြတော့မပြောချင်တာကြောင့်ဒါကတော့မကောင်းဘူးပေါ့เนาะဒါကတော့ဟိုစီးပွားရေးအတွက်ကလည်းမကောင်းပါဘူးအမှန်ဆိုလို့ရှင်ပေါ့เนาะအဲ့တော့လူတွေကဒီလိုမျိုးလဲအတုလောက်လာတာတွေကိုတွေ့ရပါတယ်လို့เนาะအဲ့လိုမျိုးတွေတော့မတော့အားမလဲမပေးချင်ဘူးနောက်ပြီးတော့မှလည်းအတုလည်းမလုပ်စီချင်ဘူးပေါ့ဒါကတော့မကောင်းတဲ့ဖက်လူလဲမတော့ပြောလို့ရတယ်ပေါ့เนาะဆက်ကြည့်ကြပါဦးအာစားသုံးစီကိုအစိမ်းဆန်းခြင်းနဲ့ကြောချက်စားတော့ခြင်းနေမှာပေါ့နော်ဘယ်လိုမျိုးအကျိုးသစ်လေးရှိလဲဆိုတာလေးကိုလည်းသိချင်ပါတယ်ဆရာမဟုတ်ကဲ့ဟုတ်ကဲ့ပါအခုမှပြောသလိုပေါ့နော်ဥပမာဆန်စီတွေဆိုလို့ရှိရင်အစိမ်းစားရဲဆိုမရများတော့အဖြစ်ဆိုရှင်ထမင်းတုပ်စားရဲပေါ့နော်မြန်မာလူမျိုးမတွေမှာဆိုရှင်ထမင်းတုပ်စားတဲ့ခါမှလည်းထည့်တယ်ဒါမှမဟုတ်ရှင်ထမင်းဖြူစီဆန်းပေါ့နော်ထမင်းဖြူလေးကိုစီဆန်းပြီးတော့မှပူပူလေးကိုစီဆန်းစီဆန်းပြီးတော့မှအမောင်ပဲပြုတ်လေးနဲ့စားတာမျိုးဒါမှမဟုတ်အသားကြော်လေးနဲ့စားတာမျိုးဒါမှမရစားကြတယ်ပေါ့နော်အဲ့တော့ကောင်းတာကတော့ပြောမယ်ဆိုလို့ရှိရင်တော့ဒီစီတွေဆိုလို့ရှိရင်မတော့ဒီလိုအစိမ်းအင်းပေါ့နော်။မအရွက်ထဲမှာဆိုလဲအစိမ်းထည့်တာရှိတယ်။တခါသေးကြတော့လဲတချို့အရွက်တုပ်တွေမှာဆိုလို့ရှင်တော့စီကျက်လုတ်ပြီးတော့မှပဲထည့်တာရှိတယ်ပေါ့နော်။အဲ့တော့ဘာလို့ပြောမဲဆိုရှင်စီတွေမှာတော့လို့တကယ်တမ်းကြတော့လေအစိမ်းစားတာဆိုပိုကောင်းတယ်နော်။အဲ့တော့ဥပမာလူတစ်ယောက်ကဆိုရှင်ထမင်းကြော်စားတာနဲ့ထမင်းဖြူစီဆန်းစားတာဆိုရင်ဘယ်လိုမျိုးများกว่าချလဲဆိုရှင်ကျမရေရှူတော့မှနေကြည့်မယ်ဆိုလို့ရှင်ရင်ဥပမာထမင်းကြော်လိုက်တဲ့အခါမှာစီကိုအပူပေးကြော်ရတာပေါ့နော်။အပူပေးကြော်တဲ့အတွက်ကြောင့်လို့သူ့ထဲမှာဆိုလို့ရှင်မီးပူနဲ့တွေ့သွားလို့ရှင်ဒီစီတွေကဆိုဟိုက်ဒရိုဂျနေးရှင်းဖြစ်သွားပြီးတော့မှသူက transfer
transfer လို့ခေါ်တယ်ပြောင်းလဲစီဖြစ်ကိုပြောင်းလိုက်တယ်เนาะအဲ့လိုပြောင်းလိုက်တယ်ရစီကိုရိုးရိုးမှတော့ထမင်းပြူတွေကိုစီစမ်းပြီးစားလိုက်တဲ့ခါကျတော့ तू อ่ะဘာမှပြောင်းလဲစရာမရှိဘူးဒီတိုင်းပဲရှိလိုက်တယ်ဒါကြောင့်မလို့ तू อ่ะဆိုလို့ရှိရင်ကယ်လိုရီအားဖြင့်တွက်မယ်ဆိုလို့ရှိရင်လည်းဥပမာစီရဲ့ကယ်လိုရီကသူ့ရဲ့ပုံမှန်တိုင်းပဲရှိတယ်ကျော်လိုက်တဲ့အတွက်ကြောင့်မလို့ तू อ่ะကယ်လိုရီပိုများသွားတယ်เนาะအဲ့လိုများသွားတဲ့အတွက်ကြောင့်မလို့တချို့သောသူတွေမှာဥပမာစီးကျိုဖြစ်တဲ့သူတွေတို့နောက်ပြီးတော့ခါကျတော့ကင်ဆာဖြစ်တဲ့သူတွေတို့နောက်ပြီးတော့ခါကျတော့ရွာတဲ့သူတွေမှာဆိုရင်မထမင်းကြော်မစားနဲ့ပေါ့နော်အဲ့လိုထမင်းကြော်မစားဘဲနဲ့ထမင်းပြူနဲ့စားမယ်ဆိုရင်ပို့ပြီးတော့မှလည်းအကျိုးအာနိသင်ရှိတယ်နောက်တစ်ခုကဒါပါနဲ့သွားလဲဆိုရင်မောင်သွေးထဲမှာသွေးကြောထဲမှာကိုလက်စထရောတွေတက်နေတဲ့သူဆိုရင်လည်းမောင်ကထမင်းကြော်မစားခိုင်းဘူးအဲ့လိုအချိန်မှာဆိုလို့ရှိရင်ထမင်းပြူကိုဆိုလို့ရှိရင်စီစမ်းပြီးစားတာပေါ့နော်ဒါကြောင့်မလို့တို့နှစ်ခုဟာဆိုရင်တဘာဝအတိုင်းရှိတာနဲ့ပြောင်းလဲစီအဖြစ်ကိုပြောင်းလဲသွားတဲ့အတွက်ကြောင့်မလို့ဟိုစီစိမ်းစားတာတော့မာရပူကြိုက်တယ်ပေါ့နော်အဲ့ဒီလိုပဲဒါပေမဲ့တချို့သောဟင်းတွေမှာကြလို့ရှိရင်ဥပမာထားလိုက်ပါတော့မာရကြက်သားဟင်းစားမယ်ဝတ်သားဟင်းစားမယ်ငါးဟင်းစားမယ်အဲ့လိုဟင်းချက်တဲ့ခါကြမှာလေဒါကြော်ကြော်မှာပေါ့နော်ဟင်းချက်ရင်ချက်မယ်ဒါပေမဲ့ချက်တဲ့ခါကြတော့စက်တွန်ချူလို့စက်တွန်နီလို့ခန်းချင်တီလို့နဲ့လုံးချက်တာပေါ့နော်အဲ့ဒါစီတက်လိုက်တယ်စီတက်လိုက်မှအသားထည့်တယ်ထည့်ပြီးတော့ချက်လိုက်တဲ့ခါကြတော့ तू ကတော့ပြောင်းလဲစီဖြစ်တော့ပြောင်းလဲသွားတာပဲပေါ့နော်ဒါပေမဲ့အဲ့လိုမျိုးနဲ့ဆိုရင်တော့ကျမရဲ့အရာကြည့်မယ်ဆိုလို့ရှိရင်တော့အသားကိုပဲယူစားပေါ့ချက်တာကတော့ तू စားလို့မကောင်းဘူးလေဒီတိုင်းပဲချက်မယ်ဆိုဥပမာရေကြီးကြီးပဲပြုတ်ထားတယ်ထားလိုက်နော်အဲ့လိုပဲအသားကိုလည်းကြော်လိုက်တာထားပြီလားအဲ့ဒီကြော်တာနဲ့အစားရင်တော့ဟင်းကတော့ဒီတိုင်းချက်လိုက်တယ်ချက်လိုက်ပင်မဲ့သူ့ရဲ့ကယ်လိုရီနဲ့ကြော်ပြီးချက်တာနဲ့ကယ်လိုရီကတော့မတူဘူးပေါ့နော်အဲ့ဒီလိုပဲမာရာပြုတ်ပြီးချက်စားလေးချက်စားတာလည်းမတူဘူးလူက CO3 နဲ့ဆိုတဲ့လူကခဏမြတ်ပြောသလို flavor လို့ချက်တာလေမဟုတ်လို့ရှင်လူတွေအားလုံးကစက်သားအသားတွေဆိုပြန်အထူးသဖြင့်ပေါ့နော်ဥပမာပြုတ်ကြီးကြီးပဲစားဆိုဘယ်စားနိုင်မလဲနော်အဲ့ဒီအတွက်ကြောင့်မို့သူဟင်းကိုပေါ့အရသာပိုကောင်းအောင်စားတယ် taste ပေါ့နော်ဒီ taste ကိုပို့ပြီးတော့မှကောင်းစေချင်တဲ့အတွက်ကြောင့်မာရာဟင်းချက်စားတာပေါ့နော်ဟင်းချက်စားတဲ့အတွက်ကြောင့်မို့ဒီစက်တုံပြူစက်တုံကြီးခန်းချင်တီလေးနဲ့ဟင်းချက်လိုက်တယ်ဒါပေမဲ့ဥပမာအဝလွန်နေတဲ့သူတို့စီးကျိုးတို့ဖြစ်နေတဲ့သူတို့နော်ကိုလက်စထရောတက်နေတဲ့သူတွေဆိုလို့ရှင်တော့မအကြံပေးချင်တာတော့ချက်ပါချက်တဲ့သူကတော့နော်သူစားကောင်းအောင်ချက်တယ်ချက်ပါပြီးရက်ခါကျကိုကအသားတုံးလေးပဲယူစားပေါ့ဟင်းအနှစ်ကိုတော့ထည့်မစားပါနဲ့လို့နော်ဟင်းအနှစ်ကဆိုလို့ရှင်မတို့ဒဇွန်းဒဇွန်းဆိုရှင်ကယ်လိုရီက50လောက်ရှိတာလေသူကဘာလို့လဲဆိုရှင်စီရောနောက်ပြီးတော့ချက်တုံဖြူချက်တုံကြီးအနှစ်ဖြစ်သွားတဲ့အတွက်ကြောင့်မို့ပုံမှန်အားဖြင့်ဆိုလို့ရှင်သူကယ်လိုရီပိုများသွားတယ်ပေါ့နော်ပုံမှန်ထက်ကိုဆိုရှင်50တော့မကအောင်မထင်80ဖြစ်သွားမယ်နော်ဘာလို့ဆိုရှင်စီအစိမ့်ကဒဇွန်းကိုဆိုလို့ရှင်45ကယ်လိုရီရှိတယ်သူကဟင်းချက်ပြီးသားဖြစ်သွားပြီဆိုတော့ချက်တုံကြီးချက်တုံဖြူပါသွားတဲ့အတွက်ကြောင့်မို့စီက80နဲ့80ချာမှာကယ်လိုရီရသွားတယ်ပေါ့နော်အဲ့တော့ကယ်လိုရီရှော့စားချင်တဲ့သူတွေဆိုလို့ရှင်တော့ကယ်ဟင်းချက်လိုက်ပါဒါပေမဲ့အဲ့ဒီဟင်းအနှစ်ကိုတော့ထည့်မစားနဲ့နော်ဒီတိုင်းပဲအသားတုံးလေးတွေယူစားမယ်ဆိုရှင်တော့ဟိုပါပေါ့ပို့ပြီးတော့မှကျမကြီးနဲ့ညီညွတ်တယ်လို့ပြောလို့ရတာပေါ့နော်ဒါကြောင့်မို့အသားငါးတွေဆိုရှင်ကြော်လိုက်တာနဲ့အားလုံးမှတော့ transfer ဖြစ်သွားတယ်ဒါကြောင့်မို့အဲ့ဒီဓာတ်တွေကိုလည်းထပ်ထပ်ပြီးတော့မှမကြော်စေချင်ဘူးပေါ့နော်ဥပမာ CO ရဲ့မှာ C တစ်ခုထည့်လိုက်တယ်ပြီးရက်ခါကျဒီနေ့ဆိုဟိုအာလူကြော်လိုက်တယ်ပြီးဒီ CO ချန်လိုက်တယ်နောက်တစ်နေ့ကျတော့စက်သားပြန်ကြော်တယ်ကဲဟုတ်ပြီ C ကမကုန်သေးဘူးနောက်တစ်နေ့ကျတဲ့ခါကျတော့တခါနောက်ထပ်တစ်မျိုးချက်တယ်ဆိုတော့ तू ကအထပ်လိုက်ကြော်တာဖြစ်တယ်ကျော်တာများလာလေလေသူက transfer ဆိုတဲ့ကြောင်းလဲစီကိုများလာလေလေသူကစက်မကြီးနဲ့မညီညွတ်ဘူးဖြစ်လာလေလေပေါ့เนาะအဲ့တော့ဥပမာဒါကတော့ဆိုင်ဒီမှာတော့မတော်ရှောင်းလွှဲလို့မရတဲ့ဟာတွေရှိတယ်ပေါ့အဲ့ဒါကလည်း deep fry လို့ခေါ်တာပေါ့เนาะအဲ့တော့အိမ်ဒီမှာဆိုလို့ရှိရင်တော့ဖြစ်နိုင်တာကတော့ဥပမာဖြစ်စေချင်တာပေါ့เนาะဖြစ်စေချင်တာကတော့ဥပမာဒီနေ့စက်သား30သားဖို့ကြော်မယ်ဆိုရှင် C ကိုစက်သား30သားဖို့ကြော်တယ်လို့ပဲထည့်လိုက်ပါပြီးတဲ့ခါကျကြော်ပြီးပြီဆိုရှင်ဒါတော့တစ်ခါတည်းပဲဟင်းချက်ပလိုက်တော့ပေါ့เนาะအလွန်ဆုံးတစ်ခါပဲသုံးပေါ့တကယ်တမ်းကျတော့စက်မကြီးရှူတောင်းလို့ပြောလို့ရှိရင်မတော်တစ်ခါပဲပြီးသုံးတယ်နော်ဥပမာဆိုရှင်ကြော်ပြီးလို့ရှင်အဲ့ဒီဥစားတွေထားပလိုက်နော်ကြော်ပြီးလို့ရှင်ထားပလိုက်ဆိုမဲ့ဒါမှမဟုတ်ရဲ့စီးပွားရေးအရာပေါ့နော်ဒီလိုနီးရတော့မဖြစ်နိုင်နော်မဖြစ်နိုင်တဲ့အတွက်ကြောင့်မလို့ဒါတွေဆိုလို့ရှင်တော့အနည်းဆုံးတော့နှစ်ခါပဲသုံးပါနှစ်ခါထက်တော့ဘယ်သူမှပို့မသုံးပါနဲ့လို့လည်းမပြောချင်တာပေါ့နော်အဲ့တော့သူများနိုင်ငံတွေမှာကျတော့ CO ဆိုလို့ရှင်သူကဒီလိုပဲတစ်ခါကြော်လိုက်တယ်ပြီးတဲ့ခါကျလို့ရှင်ဒီ C ရဲ့အပူကြံတဲ့ဟာတွေသူကဘာလုပ်လဲဆိုတော့လောင်စာစီပြန်ထုတ်တာပေါ့နော်ဒီနိုင်ငံမှာတော့လောင်စာစီပြန်ထုတ်လိုက်တဲ့ဥစ္စာကမရှိသေးတဲ့အတွက်ကြောင့်မလို့မတို့တွေကဥပမာတွန်ဆိုလဲညောင်းလဲတွန်လိုက်ရမလို့ဖြစ်သွားမယ်အမိုက်သေးတွန်လိုက်ရတယ်လို့ဖြစ်သွားမယ်ဆိုတော့ဒါကတော့အင်ရှင်မတော်များများတော့လက်မခံနိုင်ဘူးလေဒီဥစ္စာတွေကလည်းဈေးလဲသူအတင်တင်ရှိတယ်ဆိုတော့အဲကြောင့်မနှစ်ကြိမ်လောက်တော့ရှော်နှစ်ကြိမ်လောက်တော့သုံးပြလိုက်ပေါ့နော်ပထမအဆုံးကြော်လိုက်တယ်ပြီးဟင်းတစ်ခါလည်းချက်လိုက်တယ်ပေါ့နော်နောက်ပြီးတော့မှအဲ့ဒီစီလဲကြော်ချက်ပြီးသားစီတွေလည်းဥမာမဲလာပြီဆိုလို့ရှိရင်တော့ဒါတုံလိုက်တာပဲအကောင်ဆုံးလို့လည်းပြောပြချင်ပါတယ်နော်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒီစားသုံးစီတွေပေါ့နော်အရေးကြီးမပြတ်စီပါအောင်ဘယ်လိုမျိုးလေးထိမ့်သိမ်းထားအောင်လဲဆိုတာလေးတော့ပြပြပေးလို့ရမှာပါဗျဟုတ်ကဲ့အခုပြောသလိုပေါ့နော်ဒီစီတွေကိုဆိုလို့ရှိရင်တော့ထိမ့်သိမ်းထားမယ်ဆိုလို့ရှိရင်တော့အခုပြောသလိုကတော့သူ့ရဲ့ temperature နဲ့ပဲပေါ့နော်စီတွေကတော့ဒီလို room temperature ထဲမှာတော့ထည့်ထားလို့ရပါတယ်လို့နော်အဲ့တော့နေပူထဲမှာထားမယ်ဆိုတော့ဟိုစီတွေရဲ့တစ်ခုနဲ့တစ်ခုနဲ့ကလည်းသူ့ရဲ့ထားတဲ့ temperature မတူဘူးပေါ့ဥပမာ smoke point လို့လို့မျိုးပေါ့နော်အဲ့ဒါတွေကကြတော့ဥပမာစီတစ်ခုနဲ့တစ်ခုနဲ့ကတချို့ကကြ smoke point တွေအရင်မြင့်တယ်တချို့ကကြတော့ smoke point တွေနည်းတယ်ပေါ့နော်ဒါလေးတွေရှိတယ်
အဲ့တော့ထိမ့်သိမ်းထားမယ်ဆိုလို့ရှိရင်တော့အေးတဲ့နေရာပေါ့နော်ရေခဲတတတဲ့မှာလည်းထားစရာမလိုပါဘူးပုံမှန်အားဖြင့်ကတော့ဒီလို room temperature ထဲမှာပဲပေါ့နော်အဲ့လိုထားမယ်ဆိုလို့ရှိရင်ထားလို့ရတယ်ပေါ့ဟိုးရှိရှိလုံးကဆိုလို့ရှိရင်သူကပေါ့နော်တကယ်ပဲစီအစ်စ်တွေပေါ့နော်အဲ့ဒါဆိုလို့ရှိရင်သူကဘယ်မှာထားလဲဆိုရှင်သူကဆင်အိုးကြီးနဲ့ထားတယ်လေဆင်အိုးကြီးထဲမှာထားပြီးလို့ရှိရင်မြေကြီးထဲမှာမြုပ်ထားတယ်အဲ့တော့သူတို့ခစ်တွေမှာတော့ဒီလို air con နေလည်းမရှိသေးဘူးမရှိသေးတဲ့အတွက်ကြောင့်မို့သူကတဘာဝအေးပေါ့နော်တဘာဝအေးထဲမှာထားတယ်နောက်ပြီးတဲ့ခါကျတော့ထဲတဲ့ပစ္စည်းမှလည်းသူကဆင်အိုးပေါ့နော်ဆင်အိုးတွေထဲမှာပို့ပြီးတော့မှထားတယ်ပေါ့မတော်ခုနောက်ပိုင်းမှာတော့ဗာလဲဆိုပလတ်စတစ်ဘုံတွေထဲမှာထားတယ်ပေါ့အဲ့တော့ပလတ်စတစ်ဘုံကတော့ရေရှည်မှာဆိုလို့ရှိရင်တော့ဒါကတော့သူ့အတူဓာတ်ပြူတာတွေရှိတယ်ပေါ့အဲ့တော့မတော်ဒီပလတ်စတစ်ဘုံတွေနေတော့အကြိုင်မထားစေချင်ဘူးပလတ်စတစ်ဘုံနဲ့ထားခဲ့တယ်ဆိုလို့ရှိရင်လည်းဒါနေဘူးထဲမှာတော့မထားသင့်ဘူးပေါ့နော်နေဘူးထဲမှာဆိုလို့ရှိရင်ဒါနေအောင်ကြည်ရယ်ပလတ်စတစ်ရယ်ဒါအထဲမှာရှိတဲ့ရေတော်၎င်းစီတော်၎င်းပေါ့နော်သူကဓာတ်ပြူနိုင်တဲ့အတွက်ကြောင့်မို့အေးတဲ့နေရာတွေမှာပဲထားပါလို့ဒါလေးလေးပြောချင်တယ်ပေါ့နော်နောက်စီရီယာသူ့ရဲ့တက်တန်းကြာသွားပြီဆိုတာနဲ့အများသူကဘာဖြစ်လာလဲဆိုလို့ရှိရင်သူရဲ့ shelf life ကမတော်တစ်နှစ်လောက်ထိပဲရပါတယ်เนาะအဲ့ဒါပြီးကြော်သွားပြီဆိုလို့ရှိရင်တော့သူကအနှံ့နေထွက်လာတယ်လीစီကြီးနှံ့နေထွက်လာတာပေါ့ဒီလိုမျိုးကြီးရှိပါတယ်လို့เนาะဟုတ်ကဲ့ပါဆရာမဒါဆိုလို့ရှိရင်ဒီကျွန်တော်ကျမရေးနေညှို့တဲ့အစားအသောက်တစ်ခုပို့ချက်ပြုတ်ဖို့အတွက်ဆိုလို့ရှိရင်ဘယ်လိုမျိုးစီမျိုးကိုဘယ်လိုမျိုးစားသောက်စီမျိုးကိုတုံးတင်တင်ဆိုတာလေးကိုရှင်းပြပေးပါဦးเนาะဟုတ်ကဲ့ဟိုကျမရေးနေညှို့ဖို့အတွက်ကတော့မတော်တွေရတော့ပေါ့เนาะမပြည့်ဝတဲ့စီပေါ့เนาะဥပမာပြည့်ဝတဲ့စီကမခဏနေရပြောသလိုဒါတွေကတော့အသားပေါ့เนาะတိရစ္ဆာန်ရတဲ့အစီတွေဖြစ်တယ်ဒါမပြည့်ဝတဲ့အစီတွေပေါ့ဥပမာဆိုလို့ရှင်မပြည့်ဝတဲ့စီကတော့အမောင်ပဲပုတ်စီစီတွေပါတယ်နောက်ပြည့်ခါကြလို့ရှင်နေကြစီတွေပါတယ်နောက်ပြည့်ခါကြလို့ရှင်ပဲပဲစီတို့နန်းစီတို့ပေါ့เนาะဒါတွေကဆိုလို့ရှင်မပြည့်ဝတဲ့အစီတွေဖြစ်တယ်ပေါ့เนาะအဲ့တော့ဥမောင်ကိုကချက်ပြုတ်စားတော့မယ်ဆိုလို့ရှင်တော့တစ်ခုနဲ့တစ်ခုကတော့ကွာတာပါလဲဆိုလို့ရှင်သူတို့ရဲ့ process လေးတွေကွာတာပေါ့เนาะအခုနောက်ပိုင်းမှာဆိုလို့ရှင်တော့မရကိုးပေါ့เนาะအဲအေးခံပြီးတော့မလုပ်တဲ့ process လေးတွေရှိတယ်အထူးသဖြင့်ဆိုတန်လွင်စီတို့လိုမျိုးပေါ့เนาะဥမောင်ကို process နဲ့လုပ်ထားတဲ့တန်လွင်စီတို့နောက်ပြည့်ခါကျအုံးစီတို့ဆိုရှင်အတုတ်တုတ်တဲ့နေရာမှာဆိုရှင်သုံးတယ်ပေါ့เนาะအဲ့တော့ဟင်းချက်တဲ့နေရာမှာတော့တယ်ဇာတကယ်ကိုပဲကြက်မိုက်ရင်းနဲ့ညီညွတ်တဲ့စီလို့ပြောမယ်ဆိုတော့နေကြစီပါပါတယ်နောက်ပြည့်ခါကျပပုတ်စီစီနောက်ပြီးတော့မှပဲစီနန်းစီပေါ့เนาะဒါမရစီမှာတော့ vegetable oil လေးရှိတယ်ပေါ့မုံငင်းစီကတော့မရစီမှာတိတ်မသုံးလေအရင်ခေတ်တုန်းကတော့မုံငင်းစီတွေသုံးခဲ့တယ်ဒီလိုပဲနန်းစီဆိုလို့ရှိရင်လည်းအမြုပ်ထားတယ်ဆိုပြီးတော့မှလူတွေကတော့တိတ်မသုံးဖြစ်ဘူးပေါ့အဲ့တော့အများဆုံးဗမာပြည်မှာလက်ရှိသုံးနေတာကတော့ဥစားပဲစီသုံးတယ်နောက်ပြည့်ခါကျလို့ရှိရင်ပဲပုတ်စီစီသုံးတယ်ပြီးတဲ့ခါကျလို့ရှိရင်နေကြစီသုံးတယ်ပေါ့เนาะနောက်ပိုင်းကျတော့မတို့ကြာဟင်းသီးဟင်းရွက်စီပေါ့ဒါဟင်းသီးဟင်းရွက်စီဆိုတဲ့သဘောတရားတော့ vegetable oil ဆိုတဲ့သဘောကတော့သူကရှိသမျှအသီးရွက်တွေကနေပေါ့အမောင်ကန်နိုလာလည်းပါမယ်နောက်ပြီးတော့မှတခြားပေါ့เนาะတခြားအသီးရွက်တွေအများကြီးပါတယ်အဲ့ဒါတွေအကုန်လုံးကိုကနေပြီးတော့မှရောပြီးတော့မှထုတ်ထားတဲ့ဟာဆိုတော့သူကဒါတွေအလုံးက vegetable ပေါ့အသီးရွက်တွေပဲဖြစ်တယ်ဆိုပြီးတော့မှအသီးရွက်စီဆိုပြီးတော့မှနာမည်တက်လိုက်တာပေါ့เนาะဒါလိုကြီးပါဟုတ်ကဲ့ပါဗျာဒါဆိုလို့ရှိရင်ကျမရင်းနဲ့ညီညွတ်အောင်ပေါ့နော်စားတုံးစီကိုဘယ်လောက်ပမာဏစားတုံးတင်လဲဆိုတာလေးကိုလည်းရှင်းပြပေးပါအောင်ဟုတ်ကဲ့အဲလူတယောက်ကပေါ့နော်တကယ်တမ်းပေါ့နော်ဘယ်စားစားတုံးစီသုံးမယ်ဆိုမရတကယ် recommend ပေးတာတော့တစ်ပြည့်စုံနဲ့နှစ်စုံကနေသုံးစုံအထိပဲပြီးပါတယ်တရက်ကိုပေါ့နော်တရက်ကိုဆိုလို့ရှိရင်နှစ်စုံကနေသုံးစုံဆိုတော့ကက်ထားလိုက်မရအများဆုံးသုံးမဲ့ထားလိုက်သုံးစုံပေါ့နော်တစ်ပိစုံနဲ့ချိန်ရမယ်အဲ့ဒီသုံးစုံကဆိုလို့ရှိရင်လူ9ယောက်ရှိတယ်ဆိုရင်အိမ်မှာ15စုံပေါ့နော်ဒီ15စုံမရဒီမှာတနေကုန်လုံးမှာဟင်းချက်တဲ့ဥစ္စာတွေအကုန်လုံးကိုမျှပြီးချက်ရမယ်နော်အဲ့လိုမျှပြီးချက်ရမယ်ဆိုတဲ့အတွက်ကြောင့်မလို့မတို့လူမျိုးကတော့အကြော်လေးကြိုက်တယ်နံပါတ်1နော်ဘူတိကျော်ပရာကျော်တွေကလည်းအရန်ကြိုက်တယ်နောက်နံပါတ်2ကလည်းဟင်းအနှစ်တွေကြိုက်တယ်အဲ့တော့ဟင်းအနှစ်တွေလည်းချက်တယ်ဆိုတော့မတို့တွေကအားလုံးကပြောမယ်ဆိုခြုံပြီးပြောမယ်ဆိုအားလုံးပုံနေတယ်လို့ပြောလို့ရတယ်เนาะအဲ့တော့တရက်မှာဆိုလို့ရှိရင်လက်ဖေးစုံ3စုံလို့ပြောလို့ရှိရင်မော်ရထမင်းစားစုံ2စုံပေါ့เนาะထမင်းစားစုံ2စုံနဲ့ဆိုရှင်ဒီနေ့တော့အိမ်မှာ9ယောက်ရှိတယ်ဆိုရှင်5စုံချိန်ထက်เนาะအဲ့ချိန်ထဲတဲ့ဟာလေးကကြတော့ဒါတနေကုန်လုံးသုံးရမယ်ပေါ့เนาะအဲ့လိုမျိုးတွေဖြစ်တဲ့အတွက်ကြောင့်မလို့ပုံမှန်အားဖြင့်ကတော့ပူကြပါတယ်เนาะဒါကြောင့်မို့လဲမော်ရလူမျိုးတွေကများသောအားဖြင့်အသက်40ကျော်50ကျော်ဆိုလို့ရှိရင်သွေးကြောကျင်းတာတော့เนาะဒါလေးရတဲ့နှလုံးရောဂါလို့တွေရှိတယ်ပေါ့เนาะအဲ့တော့ဟင်းနေထဲမှာပြောမယ်ဆိုလို့ရှိရင်တော့တချို့ရင်သားဟင်းနေရှိတယ်လေအဲ့ဒီတိုင်းရင်သားဟင်းနေရကြတော့ဥမာစီအရန်နေတယ်ပေါ့နော်စီဟိုလေးနည်းနည်းလေးပဲစီဆက်လေးပါတယ်လောက်ပဲထည့်ပြီးတော့မှအဲ့လိုပဲအသီးရွက်တွေကြော်စားကြတယ်နော်ဟင်းနေချက်စားကြတယ်ဒီလိုမျိုးသူတွေအတွက်ကတော့ပို့ပြီးတော့မှကျန်းမာရေးနဲ့တင့်တော်ပါတယ်လို့ပြောချင်ပါတယ်နော်ဟုတ်ကဲ့ပါโอเคว่ะถ้าสมมุติอย่างคือสมมุติว่าเราสาธุเนี่ยปฏิบัติในมีงานเลยป่ะเนาะมีงานน่ะแล้วส่งเรียนมาอีกตัวขึ้นมาเลยสมมุติอ่ะคือเราสิจ้าไปในตัวในเจตจํานวนนะสมมุติ Let's live healthy จ้ามาอ๋อในจ้าซู Amazing Eat Play Live Healthy